မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာသတင်းစာချန်နယ်တွေတွေကနေပြီးတော့လက်လန်းမီတလောက်ထုတ်နှုတ်ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့ကိုနေသွင်းငိမ့်တဲ့အတူကျွန်တော်နေစွန်နိုင်ကတွဲဖက်ဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကတော့သတင်းစာချန်နယ်တွေရဲ့မြန်မာဖုံးပေါ်ကသတင်းကောင်းစင်တွေကိုဖတ်ကြားပေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်အရင်ဆုံးတော့ဒီတကြံနီးလာပြီဆိုတော့တကြံအထူးတော့ကလေးတွေကပါတဲ့ကောင်းစင်လေးတချို့ဟုတ်ကဲ့ဆက်ဖတ်ကြားပေးကြပါလေဟုတ်ကဲ့ဒါကျွန်တော်တို့မြန်မာတိုင်းမှာဆိုရင်အတာတကြံဆိုပြီးတော့မှအထူးချက်ပူသဘောမျိုးစာမျက်နှာ30လောက်ပါတဲ့ချက်ပူထွက်လာပါတယ်ဟုတ်ကဲ့ဒီမှာတော်တော်များတကြံတွင်းကာလမှာဒါသတင်းကောင်းစင်လောက်တော့ကျွန်တော်ဖတ်ကြားပေးပါမယ်ဟုတ်ကဲ့အဲ့တော့ဒီမှာဆိုရင်ဒါရင်ထင်းရေ900ခန့်စောင့်ချက်ကူညီပေးမယ်တဲ့တကြံရေကစားရင်းနဲ့မတော်တဆမှုတွေနည်းနိုင်သမျှနည်းအောင်ဆိုပြီးတော့မှ okay. ဒီဘက်ကန်ကားတွေရင်ကျောပိတ်ဆို့မှုဖြစ်အောင်ဆိုပြီးတော့မှရင်းနှီးရဲတွေဒါ900လောက်ချထားမယ်ပေါ့လေကျွန်တော်ဆိုတော့ဒါရန်ကုန်မြို့ကအခြေအနေပါနောက်ကျွန်တော်တို့ရန်ကုန်စေယုံကြီးအရေးပေါ်ဌာနအသင့်ရှိနေမယ်ဒါရန်ကုန်မှာဒါဖြစ်တတ်တဲ့ဒါအတာတကြံကာလအတွင်းပေါ့နော်ဟုတ်ကဲ့နောက်ကျွန်တော်တို့တန်တော်စင်မှာလည်းပဲတကြံနဲ့ပတ်သက်တာတွေရေးထားတာရှိပါတယ်ဥပမာတကြံကာလအတွင်းမှာရန်ကုန်တိုင်းမှာရှိတဲ့မြို့နယ်၄ခုလောက်ပဲ24နိုင်ရေးပေးမယ်ဆိုပြီးတော့ရေးထားပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့တကြံတွင်းဆိုတော့ဒါ mandate တွေလည်းရေးပေးရတဲ့ခါကြတော့ချိုးနေဒါရေးမရတော့ဘူးတော့ရော့တော့မှာနော်အဲကျွန်တော်တို့တန်ချက်ထိုးခြင်းပေါ်ရင်ကျေမှုဌာနဤကန့်သက်နှိုးစော်ချက်တန်ချက်သမားများဝေဖန်ဆိုပြီးတော့ရေးထားပါတယ်ဒါလည်းပဲကျွန်တော်တို့ခဏခဏဖြစ်လာတဲ့တကြံဆိုရင်ခဏခဏဖြစ်လာတဲ့ဟာပါဆိုတော့အဓိပ္ပာယ်ပေါ့အဓိပ္ပာယ်သတင်းချန်နယ်ကတော့ကျွန်တော်တို့ဒီကရတော့နေရထွက်တာကိုသူကကြာနေဆိုတော့လေအဲမှာတော့ချက်စုပင်ကင်ဂျုံအွန်စပင်နဲ့နိုင်ငံတော်အာနာဆိုပြီးတော့ကျွန်တော်တို့ဒီကမူဂျုံမူယီဟောင်းတန်ရွှေနောက်ကင်ဂျုံဤသူသားကင်ဂျုံအွန်နောက်အခုလက်ရှိကာချုပ်ပေါ့နော်ပုံနေနဲ့နော်သူကတော့ဒီကောင်းစီမှာတင်ထားတယ်သူတို့ကစောင်းမတွေအားကောင်းနေထုတ်တဲ့အဓိပ္ပာယ်ကြာနေပေါ့နော်ဟုတ်ကဲ့ Daily 11မှာတော့ကျွန်တော်တို့အမျိုးဘာသာသာသနာဆိုတာပါလေတဲ့ဟုတ်ကဲ့နေပြီးတော့ကောင်းစီနေမြေအတွင်းကျူးကျော်ဖြစ်သက်မှတ်ခံထားသည့်ဘုံတော်ကြီးကျော်ရှေ့ကျောင်းမှာတန်ဃာတော်များအမှုလာရောက်ရင်မဆိုင်သဖြင့်တရားခံပြေးဖြစ်သက်မှတ်တာမျိုးလည်းရှိပါဟုတ်ကဲ့နော်တော့တကောင်စင်းရလည်းကျွန်တော်တို့အခုလ10ရက်နေ့ကျမှတကောင်စင်းနေရပြီးမှာဘူး10ရက်နေ့ထိကောက်ခံမှာဘူးကချင်ပြည်နယ်အတွင်းတကောင်စင်းကောက်ယူမှုကျေးရွာအချို့တွင် KIA လက်နက်ကင်တို့ဤတားမြစ်ချင်းခံရပြီးတကောင်စင်းသိမ်းယူမှုများဖြစ်ပေါ်ဒါကတော့ Daily 11ရေးတာဟုတ်ကဲ့တကောင်စင်းရဒီတန်တော်စင်းမှာလည်းတကောင်စင်းကောက်ယူမှုငွေကြေးကောက်ခံမှုရှိဆိုပြီးတော့တင်းထွက်ဒါမျိုးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်ခဏတော့ကိုနေစွန်နိုင်ဒီ11 daily 11ရအဖုံးအမျိုးဘာသာသာသနာဆိုတော့ပါလဲပေါ့ဟုတ်ကဲ့ဒါကျွန်တော်တို့ဒါလည်းအတိတ်ပဲဖွင့်ရတော့မယ်ဟာပေါ့ဒါတစ်ချောင်းလုံးတက်လာတဲ့ဟာဆိုတော့အဲ့တော့ဒါ daily 11ကဒါတင်းမှာအဓိကတော့သူခဏပြောသလိုနေပြည်တော်ကဒါဘုန်းကြီးကျောင်းလေးနဲ့ပတ်သက်တဲ့ကိစ္စပါဟုတ်ကဲ့တင်းလေးရေးထားပါတယ်အဲ့ဒါလေးကျွန်တော်နည်းဖတ်ပြပါမယ်နေပြည်တော်ကောင်စီကကျူးကျော်ဘုန်းကြီးကျောင်းများအဖြစ်သတ်မှတ်ထားတဲ့ဘုန်းတော်ကြီးကျောင်း24ကျောင်းနဲ့8ကျောင်းမှတန်ဃာတော်များသည့်ဧပြီလ4ရက်နေ့မှနောက်ဆုံးရုံချင်းအဖြစ်နဲ့ချင်းဆိုခွဲတော်လဲလာရောက်ရင်ဆိုင်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့တရားခံပြေးတွေအဖြစ်နဲ့သတ်မှတ်ခဲ့တဲ့အကြောင်းသိရပါတယ်ကျူးကျော်ကျောင်းဆိုပြီးတော့မှသတ်မှတ်ခံရတဲ့ဘုန်းကြီးကျောင်းမှာဘုန်းကြီးတစ်ပါးကဦးစင်းဒီကျောင်းမှာတရင်သုံးလာတာ6နှစ်ရှိပါပြီတက်တော်40ဝါတော်20ရှိပါပြီဦးစင်းနေနဲ့အစိုးရတရင်စာမှာဖော်ပြတယ်လို့ဖုန်ကြီးတို့ဖုန်ကြီးရောင်မဟုတ်ပါဘူးတန်ခါနယ်ကအဖွဲ့ကအတိမတ်ပြုထားတဲ့တန်ခါမှတ်ပုံတင်ကက်လည်းရှိပါတယ်ဒါကိုလည်းသက်ဆိုင်ရာကိုပြထားပါတယ်ဦးစင်းတို့အနေနဲ့တရားရင်ဆိုင်ရင်16000လောက်ကြမယ်အခုလိုတရားရင်မဆိုင်မင်းနဲ့ထွက်ပြေးပြန်တော့လဲဒါတရားခံပြေးသတ်မှတ်တယ်ဆိုတော့ဘဲဘက်ပဲသွားအနာကြီးပဲဖြစ်နေတယ်တဲ့ဒါဦးစင်းတပါဟုတ်ကဲ့ကျောင်းနိုင်ဦးစင်းတပါကပြောတဲ့ဟာပါမိတ်ကြတဲ့ဟာပါအဲ့တော့ဖုန်ကြီးကျောင်းများကိုတဲ့ကျူကျော်ဆိုပါကစတင်ဆောက်လုပ်ကလေးကတားတင်တဲ့အကြောင်းဘုန်းကြီးကျောင်းများအခိုင်အမာတိဆောက်ပြီးမှလာရောက်တားမြင့်ခြင်းဖြစ်ကြောင်းတကာတကာမှမြတ်ကလည်းနိုင်ငံတော်ကိုပုံကန်ခြင်းမဟုတ်တဲ့အတွက်အခုကလေးဆောင်ရွက်နေခြင်းဒီမဖြစ်တဲ့အကြောင်းကိုရကိုရပြန်ကြွဖို့တကာတကာမှမြတ်ကတိုက်တွန်းကြောင်းလဲအဲ့ဒီဥစဉ်ကဒါမိတ်ကြပါတယ်ဆိုပြီးတော့မှဒါရေးထားပါတယ်ဟုတ်ကဲ့ဒါသတင်းစာတွေမှာပါတာကတော့နေပြည်တော်ကောင်စီနယ်မြေထဲမှာကျူးကျော်ဆောက်လုပ်ထားတဲ့ဘုန်းကြီးကျောင်း24ကျောင်းရှိပါတယ်အဲ့ဒီထဲကတရားရင်ဆိုင်နေတဲ့ကျောင်းတိုင်ဘုန်းကြီး3ပါးခဏပြောသလိုလူဝတ်လဲပြီးတော့ထောင်နဲ့6လစီချမှတ်ခဲ့ပါတယ်တရားရုံးတွေမှာတရားရင်ဆိုင်နေတဲ့ဘုန်းကြီးကျောင်း7ကျောင်းကိုလည်းစစ်ဆေးနေပြီးတော့မှပြည်မှုဆိုင်ရာကျင့်ထုတ်ဥပဒေ52အရတရားခံပြေးဖြစ်ကျင့်ညာမှုဖြစ်ကြောင်းဆိုပြီးတော့မှရေးထားပါတယ်ဒီမှာ
ကျွန်တော်တို့အမှုရင်ဆိုင်နေရတဲ့ကျောင်းရဲ့ကျောင်းတွေရဲ့နာမည်တွေဒါခဏလိုတရားခံကြီးဆိုပြီးတော့မှတတ်မှတ်တဲ့ကျောင်းတွေရဲ့နာမည်တွေနဲ့တကွရေးထားပါလေ။ဘုန်းကြီးကျောင်းတွေမှာဖန်စီမိတ်ကတ်ထားတဲ့အမိတ်စာမှာဖော်ပြထားတာကတော့ချိန်ဆထားတဲ့ရက်မှာလာရောက်ဖို့နဲ့အဲ့ဒီယုံတွေကတခြားအမိတ်တွေမချခင်အချိန်မှာလာရောက်ရမယ်။ကိုယ်တိုင်ငွေကျပ်5သိန်းခံဝင်ပြုလင်ဖြစ်စေငွေ5သိန်းတန်ခံဝင်2ယောက်ကိုအာမခံပေးလျင်ဖြစ်စေ၎င်းအားလွတ်ထားခွင့်ရှိသည်ဆိုပြီးတော့မှဒါဖော်ပြထားပါတော့ဒါကကျွန်တော်တို့အကြောင်းတွေဖြစ်နေတဲ့အမှုပေါ့ဗျာဟုတ်ကဲ့ဆိုတော့ကျွန်တော်ဒီမှာလဲ daily 11မှာပါပဲလူတတ်မှုမရိမှုဓမြမှုနဲ့လူရက်မှုများအစိုးရအသည့်လက်ထက်တွင်ပိုများလာဟုတ်ကဲ့ဆိုတော့အကြောင်းအချက်တွေကလဲသူကလဲသူကလဲဒီမှာရေးထားတာပေါ့နော်အစိုးရလက်ထက်တွင်ရန်ကုန်တိုင်းဒေသကြီးနှင့်ဖြစ်ပွားခဲ့သည့်အမှုကြီး၁၀ခုတွင်မရိမှုဓမြမှုလူရက်မှုတို့မှနှစ်စဉ်တိုးမြင့်လာနေကြောင်းတိုင်းဒေသကြီးရက်တပ်ဖွဲ့၏ထုတ်ပြန်ချက်အရသိရတယ်။ဆိုတော့ဒီထုတ်ပြန်ချက်အရ2005နေပြီ2014မတ်လကုန်ထိအချက်လက်တွေပါရှိခဲ့ပြီးပထမပိုင်းမှာလူသတ်မှုဓမြမှုလူရက်မှုပြန်ပေးဆွဲမှုမရိမှုဖောက်ထွင်းမှုတရိတ်ဆန်ခိုးမှုနိုင်ငံတော်တစ္ဆာဖောက်မှုလက်နက်မှုနဲ့မတရားသင်စတဲ့အမှုကြီး၁၀မှုဖော်တယ်အမှုကြီးဆယ်မှုဖော်ပြထားတယ်အမှုကြီးဆယ်ခုနဲ့လူသတ်မှုမှာ2005နေ2010ပြည့်နေ့တနှစ်မှာပြန်ပြအမှု100ခန့်ရှိတော့လေ2010ပြည့်နောက်ပိုင်းမှာတော့အမှုပေါင်း150ကျော်လာတယ်ဟုတ်ကဲ့ဆိုတော့မြင့်တက်လာတဲ့လူသတ်မှုများမှာအများပြည်သူကလက်ရှိအချိန်ထိစိတ်ဝင်စားသိရှိလို့တဲ့2011ခုနှစ်ကမြောက်ဥက္ကလပမြို့မှာဖြစ်ပွားခဲ့တဲ့ဘီယာဆိုင်တစ်ခုတွင်မြေတဖုံးစုအယောက်20ကျော်ခန့်ကလူတူကရက်ဆက်စွာတတ်ဖြတ်ခဲ့သည့်ဖြစ်စဉ်မှာမူလက်ရှိအချိန်ထိပြည်ပတ်သည့်တရားရုံးအမိန့်ချမှတ်ထားနိုင်ခြင်းမရှိသေးဘူးဟုတ်ကဲ့ဒါအပြင်2013မင်္ဂလာတော်မြို့မှာဖြစ်သွားခဲ့တဲ့သမီးနဲ့အမေကိုလယ်လီတပ်ဖြတ်မှုဒါလည်းကျူးလွန်တဲ့သူကိုလက်ရှိအချိန်ထိဖမ်းဆီးရမည်စင်မရှိသေးဘူးဟုတ်ကဲ့ဆိုတော့အလားတူလူရဲမှုရဲ့မရိမှုဖြစ်စဉ်တွေကလည်း2010ပြည့်နှစ်နောက်ပိုင်းမှာပုံမများပြားလာပြီး2010ပြည့်နှစ်အရှေ့ပိုင်းကာလမှာတစ်နှစ်ကိုအမှု20ရှိခဲ့ရာနေပြီးတော့2011ခုနှစ်ကစတင်ပြီးတော့ဆယ်မှုကနေ15မှုအထိတိုးလာပြီးတော့မရိမှုကလည်းယာကနန်းကျော်တော်ဖြစ်လာဟုတ်ကဲ့ဆိုတော့ဆယ်နှစ်တာဓမြတိုက်မှုဖြစ်စဉ်မှာလဲ2011ခုနှစ်မှာအစိုးရဆုံးဖြစ်ပွားခဲ့ပြီး48မှုအထိရှိခဲ့ပြီးတော့2012နဲ့73အထိဆက်လက်များပြားနေစေဖြစ်အောင်ထုတ်ပြန်ထားတယ်ဆိုတော့အဲ့လိုရကျွန်တော်လက်ရှိအစိုးရတည်လက်ထက်မှာကျွန်တော်တို့ပြည်တံလူငင်းခွင့်နဲ့လူငင်းချမ်းသာခွင့်49ချိန်ပေးတယ်ဟုတ်ကဲ့ပေးတဲ့အခါမှာအကျဉ်းသား6,800ကျော်လွှတ်ပေးခဲ့တယ်လို့သမ္မတဦးသိန်းစင်ကမတ်လ26ရက်နေ့ကပြည်ထောင်စုလွှတ်တော်မှာပြောကြားခဲ့ပါတယ်ဟုတ်ကဲ့လွတ်ပေးမှုတွေမှာပါဝင်ခဲ့သောရခင်လူတက်မှုခိုးမှုလူရက်မှုကျူးလွန်ခဲ့ကြတဲ့အောင်အချင်းကြခဲ့တဲ့သူတွေရတဲ့လက်ရှိမြင့်တက်နေတဲ့အမှုကြီး10မျိုးအပြင်အခြားအမှုတွေမှာပြန်လည်ပါဝင်ကျူးလွန်သူများရှိနေကြောင်းသိရတယ်ဟုတ်ကဲ့နော်ဆိုတော့ဒီအချက်ကတစ်ချက်ကလည်းတော့စိတ်ဝင်စားစရာကောင်းပြီလို့နော်ဟုတ်ကဲ့သတိပြုရမယ့်ချက်ဖြစ်သွားတယ်အဲ့တော့လူငယ်ချက်သာခွင့်နဲ့လွတ်ပေးခဲ့တဲ့68,000အနည်းတက်1,000ကျော်သာနိုင်ငံရေးဖြင့်အချင်းကြခံရသူများဖြစ်ကြောင်းနိုင်ငံရေးအချင်းသာစစ်ဆေးကော်မတီထုတ်ပြန်ထားကြရာသိရသည်ဟုတ်ကဲ့ဆိုတော့ဖော်ပြထားမှုအရပါဗျာလောင်ကစားလက်နေပုံရင်မျိုးပြစ်ရစားမွေးရစေဝါခြေချုပ်ရဲအဲ့ကျင့်54အရေးပေါ်9ညနဲ့ဆန်စာဗီဒီယိုအမှုတွေကတော့တည်းမြအရေးအတွက်ဖြစ်ပွားမှုတော့ရော့ကြတယ်ဒါပေမဲ့ခုနပြောတဲ့ကျွန်တော်တို့လူသတ်မှုတော့ဗောနမရေမှုတော့ဒါတွေကတော့မြင့်တက်လာတယ်ဆိုတော့ဒါတွေကလည်းကျွန်တော်တို့ခုနကတော့ရေးသွားတဲ့အချက်လေးရနော်နိုင်ငံရေးကျင်းသားက1000ကျော်ပဲပါတယ်လွတ်ပေးတာ6,800ထဲမှာကျန်တာတွေကတော့ခုနတို့အမှုတွေနဲ့အဲ့အမှုတွေမှာပါတဲ့လူတွေလည်းအခုကျွန်တော်လည်းအမှုတွေမှာပြန်ပြီးတော့ပတ်သက်နေတယ်ဆိုတော့ဒါကတော့ကျွန်တော်တို့ပြန်ပြီးတော့လေနော်သတိပြုစရာကောင်းတဲ့တော်တော်ကိုကျွန်တော်တို့ထိတ်တဲ့စရာကောင်းတဲ့အချက်တစ်ချက်လည်းဖြစ်နေသလိုဖြစ်နေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့သတင်းစာဂျာနယ်တွေကနေကျွန်တော်တို့လက်လန်းမိသလားထုတ်နှုတ်ဖတ်ကြားတင်ဆက်ပေးနေအစီအစဉ်ပထမပိုင်းကတော့ဒီမှာပဲညှနာလိုက်ရပါတယ်ကြည့်ရှုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ